ရှက်လို့တည်သွားတဲ့တိုင်းပြည်ထေရဝါဒလဲစစ်တယ်ပြည်တွင်းစစ်လဲဖြစ်တယ်ဗုဒ္ဓရဲ့ဗြဟ္မစိုတရားဟာရန်ငွေတွေကြားမှာတည်တယ်ရုပ်မမြင်တမကြားတမရတွေနာဖျားနေတဲ့ပြည်ငါးနှစ်တခါပေါ်လို့လာငါသာမင်းလောင်းထီးပြူဆောင်းနေမယ်ပြည်သူတွေကတော့လဲရတခိုးထောင်းခံနေရစေတိုင်းပြည်ဆင်းရဲနေရင်ထမင်းတစ်နက်လျှော့စားဟင်းတစ်ခွက်ပဲစားတဲ့အဲ့ဒီလိုအမတ်ကြီးတွေကလစာ10သိန်းကိုပြုံးဖြီးဖြီးယူတယ်တင်နဲ့ရင်သားကြီးရင်ရွှေမင်းသမီးဖြစ်တဲ့တိုင်းပြည်ဆဲတဲ့ရင်ဆယ်လီဖြစ်တဲ့တိုင်းပြည်ရုပ်သေးကြီးတွေနဲ့ဇက်သေးကြီးတွေရိုက်ပြီးရုပ်ရှင်အမိခံတဲ့တိုင်းပြည်ဒီတိုင်းပြည်မှာမရင်းမှုတွေပေါ်တယ်လူသက်မှုတွေပေါ်တယ်ဒါဘာဆန်းလို့လဲနားလည်မှုအလွဲတွေနဲ့အိမ်ချက်ချင်းအိုးမဲတုပ်မွေးမသိတုံမကျိုးလို့ရင်ခေါင်းဆောင်တွေရဲ့အတ္တတွေကြားမှာဘလောက်မျောငြိမ်းချမ်းရေးဟာပေါ်မလာခဲ့ဘူးဘယ်ဂျုံငတ်မှလည်းတန်လွင်ခက်ချီမလာသေးဘူးဒီလိုနဲ့ပေါက်စီနဲ့ပလာတာကမန္တလာနဲ့ရခိုင်ကိုဖြာဝင်ခင်းပြီဒင်းတို့တွေကအတိတ်မီတော့ရွှေ့ပြောက်တော့ပကံကိုအခါခါရောက်တယ်ဒါပေမဲ့ပောက်ကံမသိတန်ပဒီပါမသိအရိမန္ဒနာပူရမသိတမိုင်းမသိတော့အားတယ်တန်မိုးမသိတော့ကြားတယ်ပကံဟာလဲပတ်ဖို့တသက်မဟုတ်ဘူးဒီတိုင်းပြည်မှာရေပေါ်စီတွေပေါ်တယ်ပေါ်ပင်တွေပေါ်တယ်အတုတွေပေါ်တယ်တကယ်တော့မြန်မာဟာရှက်လို့တည်သွားတာကြာပြီမော်နတ်ပြူ